မင်္ဂလာပါဒီနေ့အဖိုးကြီးဆွေးနွေးနေတဲ့အကြောင်းအရာကတော့တစ်ဆင်းနှစ်ဆက်ခွန်ဒုတိယလှိုင်းအစီးပြုံများဆိုလာပဲကောဘီလူလူလူလေးလေးဒီပြစီကြနောက်တစ်ခါကြတော့စကားဆိုင်လေသစာရီတုံးမြမစီဆုံးနောက်တော်လန်ရဖို့ဒီလေစီဒီပစီရဲ့ဟာမြရတယ်ဒီကိုကောင်ကိုကူပေပမာ People Liberation Army PPLA အဲ့ဒီအဖွဲ့ကအခုတခါလဲပထမလှိုင်းတော့လဲသူတို့ကူတယ်ဒုတိယလှိုင်းလဲတခါကူပြန်ရောဘလူးသူတို့ဘလူးခေါ်လဲလို့မသိဘူးဝေးကြီးပြီးတလားဇမမဟုတ်ရင်ဘလူးအထောက်အပံ့ပေးထားလဲတော့မသိဘူးအဲ့ဒီတဲမှာမုံဆုံးကားဆိုတာဒီကပ္ပစီယမုံဆုံးကားလဲဒီစက္ကစကြီးကြီးလိုက်တဲ့ဘုံကြောင့်မို့သူခမညာစီသွားရှာတယ်အဲ့ဒီမုံဆုံးကားလဲဒီလူလဲတော်လန်ကြီးပီတီအက်ကနေအဖြစ်ပါဝင်လှုပ်ချမ်းကြတယ်လေအဲ့တော့လာရှုမှာလဲကုကန်ဒီပြစ်လို့ရှုပ်တိတ်ကျောတက်ကျုံလီနဲ့ပြတာအဲ့တော့လာရှိုမြေမှာအဆောက်အဦလေးလေဒီလူလေးအင်ကြီးအဆောက်အဦလေးပျက်စီးကုန်တော့ပဲတော်တော်များလေအဲ့တော့လူလေးလဲထွက်ပြကြတာ90ရခဏထွက်ပြ30ရခဏမှကြံနေအဲ့နောက်တစ်ခါစက္ကစကြီးကဘုံကျဲလို့ဆိုတော့ပြည်သူလူလူလေးသိကုန်ဆိုလာပဲကွာအဲ့လိုဆိုတော့သူတို့ကလည်းကိုကလေးကလည်းပြည်သူလူလူနဲ့ကြားတယ်မှာသူတို့ကနေရာဝင်ယူထားလို့တဲ့အဲ့တော့ခါကျတော့ကိုကလေးကဒီရှိတဲ့နေရာထင်ပြခါကျတော့ဘုံကျတော့ရပ်ပြည်သူလူလူလေးလေဆုံကုန်ဆိုလာပဲကောအဲ့လိုမျိုးပဲနောက်တစ်ခါဒီကဒီတစ်ခါတော့ကိုကလေးတသားရဲ့ရောမြောက်ဆုံးချုံဆူလာပဲကောဒီနေ့ဒီကဒုတိယလှိုင်းကြီးကတော့မလွယ်ဘူးအစီကြီးပစ္စည်းတည်းမြရတော့အဲ့ဒီ TNL မှာလည်းတူလူပဲကြောင်းနဲ့မန်လီ PDF လေးနဲ့ဘူရဲဘရခါကြတော့စကားဆိုင်ကိုတိုက်တယ်အဲ့ဒီမှာလည်းတူလူပဲမလေးပြည်ကလေးလေးလေးသေဆုံးကုန်တော့လေအဲ့ဒီကုကန်တောင်းလေးလည်းသေးဒီစပွင့်ရတကယ်ကိုဟိုလိုလိုမဟုတ်ဘူးဟိုလိုတော့စပွင့်ကြီးကပြည်သူလူလူထောက်ခံတဲ့စပွင့်ကြီးအခုတခါကျတော့ပြည်သူလူလူမထောက်ခံပဲနဲ့သူတို့အတင်းဝင်ရပုံကကျတော့တက်တက်ပွေးဖြင့်ပြည်သူ့ဘာမှဟိအဲ့လမရတယ်နောက်လေရှမ်းမြောက်မှာဆိုရင်လေဒီဒီကိန်းကျွန်တော်ရှမ်းလူလူကရှမ်းပြည်နယ်မှာရှမ်းပြည်သူလူလူကအများဆုံးပဲဘာမှပြည်မှာဘာမှဒီအများဆုံးဖြစ်တယ်လို့ရှမ်းပြည်နယ်မှာလားရှမ်းမြောက်အခုခါကျတော့သူတို့တော်လိုင်းရအဖို့လည်းမဟုတ်ခွင့်နဲ့တအောင်ဆိုတာအောင်လူမျိုးတွေဘုကံသူတို့လူနေစုကနေလာပြောခါကြတိုက်တော့နောက်ချမ်းပြည်သူလူကိုတိန်တက်ဆိုပြောခါကြတော့ရကဲလေးရှိရှိမရှိရှိရောက်တယ်မရှိတယ်နေရာမိကလေးဆဲရတယ်ကွာအဲ့လူမျိုးအဲ့ဒီတောင်းနေရတကယ်အနိုင်ကျင့်သူတို့လာပြောခါကြတော့ကျောင်းမဲတို့နောင်ကျိုးတို့မှလည်းတူတူပဲလာရောက်ပြခါပြန်ပြည်သူလူလူအိမ်ကြီးတဲ့အတင်းဝင်ရောက်ပြခါချတော့နိုင်ကျင့်နိုင်ကျင့်ပြခါချသူတို့ကလေချက်ပြုတ်ခိုင်းတယ်အဲ့တော့ရှမ်းလီခမရမှလည်းလက်နဲ့အာကိုလှုပ်တော့သူတို့ခမရအကျုပ်လန့်ပြီးရပြန်
သူတို့အကူအညီပေးရတယ်အဲ့လိုမျိုးဖြစ်ဒီသူတို့ကကျန်းပြည်နယ်မှာရှိတဲ့ရှမ်းနေရဩငါတို့စက္ကစာကြီးမကြောက်ကြောက်လို့ဆိုတော့ခါကြတော့ဒီချမ်းလူများဖြစ်မလားဆိုတော့ခါကြတော့အာကုမီတာတောင်းအာကုမီတာတောင်းကလူလက်စက္ကစာကြီးလက်ဆိုးလီပါလားဟာအဲ့လိုမျိုးဖြစ်ကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကကြားတဲ့ဆိုလိုဖြစ်နေတယ်ဟေးအဲ့တော့ကြောင့်မို့ဒီတောင်းလေးလဲခုတော့တော့အန်ယူဂျီနဲ့ကပီတီအက်ဖ်တွေလဲပေါ်ပေါ်ကူညီညာတိုက်ရလေအဲ့တော့ဒီအန်ယူဂျီရဲ့အပွဲမှာအဲ့ကျောင်းဆင်းပွဲဂလုံးတင်းနန်းဆင်းပွဲမှာအဲ့ဒီTNL ကတောင်ဝင်ရှိလူတယောက်တောင်ဝင်ရှိတယောက်လမ်းရောက်ပြုတ်ခကြတော့ကုညီဒီမင်းကွန်ပြောဆိုလာပဲအဲ့ဒီ KNDF ကရင်လေးလက်ပါရဲ့ကရင်တပ်မတော်လက်ပါရဲ့ NUG လက်ပါရဲ့ဇာဝေမဲလို့သူတို့စစ်တပ်ပွဲမှာလက်နက်တွေမရှိလို့တစားလက်နက်တွေပဲ300ဆိုလာပဲကွာလူပြောအဲ့တော့လက်နက်ပြပဲလက်နက်ဒီနန်းစင်နာဒီနန်းလက်နက်သင်ပွဲလို့ရမှာအန်ယူဂျီကဘဝနဲ့လူလားတော့မသိဘူးတကယ်လက်နက်လို့ဖလဲသစ်သားအကြောင်းလေးကိုလက်နက်လှုပ်ပြီးတော့စင်နန်းစင်ရဆူလာပဲကွာအဲ့တော့ဂလုံးစစ်စင်ရအဲ့လိုမျိုးဖြစ်အဲ့တော့အန်ယူဂျီပစံမရှိလို့လားဒါမှမဟုတ်ရင်ဘယ်မှာဝေရလို့ဝေရတာခက်လို့လားတော့မသိဘူးဟေးအဲ့တော့ကျန်းဖန်ဘရခကျလာလူလီယာအန်ယူဂျီကြီးကိုရည်စရာပြောနေကြပါလားကွာအဲ့မသိဘူးလောကကြီးလည်းလွယ်စားဘူးဟာ